သူမမောင်ပါရွှေအမိကြီးအသက်အာမခံကိုယ်စားလှယ်တစ်ယောက်ဖြစ်ပြီးမောင်မောင်မျိုးမအပြန်တွင်ကတ္တာမျိုးတို့ဝင်ရောက်လာခြင်းဖြစ်လျာမောင်တန်းတို့နှင့်အတူတကွညစာစားရင်းနှင့်ထွေရလေးပါးစကားများပြောဆိုနေကြလေသည်မောင်ပါရွှေဆိုသူကစတင်၍ကိုယ်တန်းတင်ဆိုရလို့သေဆုံးမှုအကြောင်းကိုသူမမမှာကြားခဲ့ရတယ်ဗျာတည်ပြီးတော့ထူးဆန်းပါလားဟုတ်တယ်ဗျာဒီလိုမျိုးကလေးမှာဒီလိုမှုကခက်ရှားဆိုတော့လူတိုင်းကအဲ့အကြောင်းကိုပြောနေကြတာပဲလေဒါဆိုရင်မိတ်ဆွေကတော့အတွေ့အကြုံများတဲ့အတွက်ဒီမှုမျိုးကိုရိုးနေပြီးမှတ်ပါတယ်ကျွန်တော်တို့ကအဲ့လိုအမှုတိုင်းနေရတဲ့အတွက်စမ်းသပ်ရရရတွေ့နေကြပါဗျ။အော်မိတ်ဆွေကဆုံးတော့မှတ်တယ်ဗျ။ရန်ကုန်ကလာတဲ့အထူးဆောင်တော်တယောက်ရောက်နေလို့ကြားတာ။မိတ်ဆွေကအဲ့တယောက်မှတ်ပါတယ်။ဟုတ်ပါတယ်လေ။ကျွန်တော်နာမည်ကမောင်တန်းထွန်းပါ။ဝန်းတာလိုက်တာဗျာ။ကျွန်တော်ကဆုံးတော့ဆိုရင်ဝါသနာပောင်းတော့အတွက်ဝတ္ထုဆိုရင်တော့ဆုံးတော့ဝတ္ထုမှဖတ်ချင်တာဗျာ။ဒါတဲ့ဒီမှုမှာတရုံဆောင်ကလေးများပေါ်ပြီလားဗျာ။အခြေအမြစ်မရှိတာပါသေးဘူးလေ။ကျွန်တော်ကတော့အခုလိုထင်တယ်ဗျာ။စူစမ်းမောင်လေ။အမှုတော်အမှုလာကိုကြည်ပြီးတွေးရမယ်ဆိုရင်ကျွန်တော်ရဲ့ထင်မြင်ချက်ကတော့ငွေမှုနဲ့ပတ်သက်တယ်လို့ထင်ပါတယ်ဗျာမဟုတ်နိုင်ဘူးဗျာအဲ့ထဲမှာပါတဲ့ငွေကိုလည်းမရှိဘူးစနေစုပ်ကိုလည်းချုပ်မယူခဲ့ဘူးလေကျွန်တော်ပြောတာကငွေဆိုပေမဲ့တရက်ကြီးလူယူဖို့မစိုးလို့ပါဘူးဗျာကိုတန်းတင်တင်ဘာသူမှအကျိုးရှိမလဲအဲ့လိုအကျိုးရှိမလို့တဲကလို့တွေးဆချက်ရတာပဲဗျာဟုတ်ပါတယ်တွေးစရာတော့ရှိပါတယ်လူသက်မှုဆိုရင်ငွေနဲ့ဆိုင်တဲ့တော့များတာပေါ့လေသို့တော်တရုံစားတစ်ခုတော့ပေါ်ထားတာဗျာမနက်ပြန်တော့ဖြင့်မိချောင်းမန်းတင်တော်မန်းသိရပါလိမ့်မယ်။ကန်ကန်မနက်အစောထားစရာကိစ္စလေးရှိသေးတဲ့အတွက်အဲ့လက်ချောင်းဆိုဗျာ။နောက်နေ့မနက်အစောရင်မောင်တန်းထုံသည်တတိယဦးထွန်းဆန်ဆိုသူကိုဘူရမကျိုးရဲ့မင်းကုန်းထုံမိကျန်နဲ့အဲ့ရမထား၍ဘူရယုံတို့တော်မိပြုတယ်။မောင်ပေါရှိလည်းအဲ့ရမထားလာ၍လွေးတလုံးနဲ့ခီးထွက်မိဟုပြင်ဆင်လျက်ရှိသည်။ဘယ်လေပြောက်ကိုပါရှိဒီကနေ့ပြန်တော့မယ်လား။မပြန်သေးပါဘူးဗျာ။ကျွန်တော်ကမနက်အစောထားပြီးလမ်းလျှောက်တဲ့အချင်းရှိရောလမ်းလျှောက်ထွက်မလို့ပါ။ကောင်းပါလေကောင်းပါလေကျမ်းမာနေညွတ်တာပေါ့လေဒီကနေ့မနက်စာကျွန်တော်တာဝန်နော်9နာရီခွဲလောက်ရောက်အောင်ပြန်ခဲ့ပါဗျစိတ်ချပါစိတ်ချပါကဲကျွန်တော်သွားလိုက်ပါအောင်မယ်ဘူတော်တို့ရောက်တယ်မိထမ်းမှာနဘာတို့ထွက်ရန်တွဲမြချိတ်လျက်ရှိပြီခီးတဲ့များသည့်လက်မများကိုယူလျက်ရှိကြဆိုလေဥထုံးဆန်ကိုလည်းမတွေ့ရကင်ကြီးဒရိုင်ဘာကိုလည်းမတွေ့ရပဲရှိလေသည်မောင်တန်းတို့သည်မိထားတွဲမှာခီးတဲ့များအားလက်လံကြည့်ရှုတော်လေဥထုံးဆန်ကိုမတွေ့ရှိရချေရထားထွက်မြေကိုအော်အော်တန်ပေးသည့်ခါတွင်မှဒရိုင်ဘာတဦးတည်းချေချင်လာသည်ကိုမြင်ရသည်နှင့်မောင်တန်းတို့ကပြာကြီးပြာပြစ်တဲ့၍ဘာမလဲပြခမရလူတော်ပျောက်သွားပြီဗျညာရင်ချင်းကိုထွက်ပြေးသွားပြီဟေးပျောက်သွားမှုလည်းပြောစမ်းမအောင်ကွာကျွန်တော်မနဲ့အစိုးပြော်ရုံလိုက်ပို့မလို့ကောက်ထုတ်ပြီးဥထုံးဆန်ကိုနှိုးကြည့်တော့သူခန်းထဲမှာမရှိတော့ဘူးညာကလေးကထွက်ပြေးရန်တူပါတယ်အဲ့ဒါနဲ့ပဲမင်းတော်ကသူ့အဲ့တဲ့တယောက်ပျောက်သွားပါတယ်ဆိုပြီးကတဲမှာတန်ချက်ဖုံဖို့တော့ကျွန်တော်ကိုလွတ်လိုက်ပါတယ်ဗျအခုခမရကိုဝင်ပြောတာပါဒါဆိုရင်တော့ကောင်းပါပြီကျေးဇူးတင်ပါတယ်နောက်မှတွေ့ကြအောင်ဆိုလေတူတူပြောရေးမောင်တန်းတို့သည်ဒရိုင်ဘာအားလက်ဖက်ဤပူငါးချက်ပေး၍ကန္နာလက်ဖက်မှလာသည့်ဟစ်ပလုံကိုမြင်ရသည်နှင့်ခရတ်တို့လိုက်လေသည်ပေါ့ဖို့နေပါဦးဗျဘယ်ကပြန်လာလဲဗမောသွားဖို့ဗျမဲစရူနဲ့ချိန်ထားတာရှိလို့လေဇက်ကြီးကဘယ်ကလာလဲကျုပ်ပြော်ရုံကလာခဲ့တာပဲဒကနာရင်လူကြီးတယောက်သည်တေးတလုံးကိုဆွဲ၍သမောပေါ်မှဆင်လာပြီးဟစ်ပလုံအားနှုတ်ဆက်လေသည်ဇက်ကြီးဘယ်တော့ကလာလဲညာကလေးကသမောနဲ့ရောက်တယ်ဗျမနက်မှမိသားကိုစိတ်မဲ့ဆိုပြီးသမောမှအိတ်တာပဲအမှုအကြောင်းကိုလူပြောများနေတဲ့အတွက်ကြားလေတော့တသိခံစရာရှိတဲ့အတွက်မိသားနဲ့မလိုက်ပဲကြံနေရိတ်ခဲ့တာဗျဟုတ်ကဲ့ပါဆရာကြီးငွေရီယာနဲ့စကူကိုကျွန်တော်စီမှာနေတယ်ဗျ80ပြန်အံ့ရအောင်မယ်နော်၎င်းတို့ဟိုတယ်ပန်းရှင်ဟစ်ပလုံကထိုသည်တေသူမောင်တန်းနေနဲ့တညာလုံးစကားပြောခဲ့မှုတော့လူကြီးဖြစ်ကြောင်းတရားရန်စကူကိုပေးခဲ့ပြီးနောက်အငွေမကြီးပဲထုတ်ရသွားကြောင်းနဲ့မောင်တန်းတို့အားပြောပြလေသည်တသိခံရင်တို့ပြန်လာတဲ့ဆိုရင်နေရာကျပြီဗျဟိုရီကလူကဒီမှုကိုစုံစမ်းနေတဲ့ကိုတန်းထုံးမှာပဲဗျ။ဒါဆိုမြင့်နေရာကြပြီပေါ့လေ။ဒို့တို့ပြောရည်လူကြီးသည်ဟစ်ပလုံအားတေအိတ်ကိုလမ်းပေးပြီးနောက်မိမိတို့အကန့်အကန့်ပင်ထားဖို့မှာထားပြီးမောင်တန်းထုံးနဲ့အတူဌာနသူပါသွားလေတော့သည်။ကျုံနာမည်ကဥတုတ်ကြည့်ပါ။လူသက်မှုအကြောင်းသတင်းကြားရတော့မန္တလေးဘက်ကမလိုက်သေးဘဲနဲ့ခြံနေရိတ်ခဲ့ပါလေဗျ။နောက်ထပ်ပါရမီအကြောင်းထူးပါသေးလဲသိပြရစီ။အကြောင်းထူးဆိုခမယာဥထုံးဆန်ကိုသိပါသလား။သိပြီလားဗျာ။ကျုပ်ရဲ့သူရဲ့မောင်တန်းတင်ရဲ့ဟစ်ပလုံဟိုတယ်မှာစကားပြောကြတာပေါ့လေအဲ့ဒီဦးထွန်းဆန်ကထွက်ပြေးသွားပြီဗျထွက်ပြေးသွားပြီဘယ်ရထွက်ပြေးရလဲဗျမင်းတို့ခင်ကြီးအိမ်ကထွက်ပြေးရပဲလေဘယ်တော့မှမပြန်လေညောင်တော့ကပြေးရလေညဘာသာရှိလို့လေလူစည်းတော့မရှိဘူးလေအကုန်ထားပဲရှိတာပေါ့၎င်းတော့မောင်တန်းထုံးနဲ့ဦးတော်ကြီးတို့သည်ဌာနအုပ်နဲ့တွေ့ဆုံကြပြီးမောင်တန်းတို့ကအကျိုးကြောင်းကိုပြောပြလေသည်ထိုအခါဌာနအုပ်ကဥတုတ်ကြီးဆိုတာဟိုလောကပြတ်သွားတဲ့မျိုးသားတွေရေကုံဒီမှာပါတဲ့ဥတုတ်ကြီးလားဗျ။မှန်ပါတယ်ဗျ။ဒါရင်ဒါဆိုရင်အခုမှကြောင်းနဲ့ပတ်သက်လို့ခင်ဗျားတို့လည်းပြောစမ်းပါအောင်။
မောင်တန်းတင်တရားပုံအကြောင်းကိုကျွန်တော်မသိပါဘူးလေမသိမီချိန်ကအကြောင်းတွေကိုကျွန်တော်သိတဲ့လောက်သိရပါတယ်ဟေဘလုံဟိုတယ်မှာခင်ဗျားတို့တောင်းရောက်ဗကိစားနဲ့တွေ့ကြရတယ်လွန်ခဲ့တဲ့လပိုင်းတုန်းကကျွန်တော်ရန်ကုန်ကိုရောက်တော့မောင်တန်းတင်ကိုသူကြံခဲ့ရပါတယ်အဲ့ဒီတုန်းကစကားလက်ဆန်းနဲ့လောကီစာခုနဲ့ပတ်သက်ပြီးမောင်တန်းတင်ကကျုပ်စီကိုစာရေးပြီးတော့ကတ္တမှာစုံကြောက်ဖို့မှတ်ထားပါတယ်ဗျကျုပ်ကအဲ့ဒါကြောင့်စဉ်းစားခဲ့ရခြင်းဖြစ်ပါတယ်ဘာလို့ကိစ္စလဲဗျလို့ရတဲ့ကိစ္စဖြစ်နေတော့အခုဖွင့်ပြပြောပြရစင်နေဗျာယုံကြမှာဖွင့်ပြောလို့ရှိရင်ပြောပြရစီတော့အချိန်မလောက်ပြောမယ်ဆိုရင်အလုပ်တစ်ခုကိုလူသုံးငွေသုံးစီဆက်ပြီးလုံးချဖို့စီမံထားပါတယ်ဘယ်နေရာမှာစုံဖို့ချိန်ခဲ့ကြသလဲလွန်ခဲ့တဲ့နေ့လေးည7နာရီလောက်မှာဟေဘလုံဟိုတယ်မှာစုံချဖို့ချိန်ထားပါတယ်ဗျာစပြောစမ်းပါဦးအဲ့ဒါနဲ့ပဲကျုပ်ကကတားကိုကတော်သမောနဲ့ဆင်းလာခဲ့ပြီးဟေဘလုံဟိုတယ်မှာအခဏခဏငှားခဲ့ပါတယ်အချိန်စောသေးတာနဲ့လမ်းလျှောက်ထွက်လာခဲ့ရင်ဘန်စကုံယုံနာအရှာမှာဥတုံးဆောင်ကိုတွေ့ရပါတယ်ဥတုံးဆောင်တွေကထိန်းထားတာမဟုတ်ဘူးပေါ့မဟုတ်ပါဘူးဗျာရန်ကုန်မှာတုန်းကတကြံခဲ့ရဘူးတာပါအဲ့ဒါကပဲချင်းတော့ရှိပြီလေညစင်တိုင်းတော့ရှိပါပြီဒါနဲ့ပဲကျုပ်ကဥတုံးဆောင်ကိုကျွန်တော်ရဲ့အလုပ်မှာအဆုဆက်ပေါင်းမလားမေးတော့သူကစဉ်းစားပြရစီဘူးလို့ပြောပါတယ်ကိုတန်းနေတဲ့ဥတုံးဆောင်တို့ကတကြံခဲ့ရဘူးသလားကျွမ်းတော့မကျွမ်းဘူးဗျာတီးုံတော့တီးကြပါလေစိုးစမ်းပါဦးလေဒါနဲ့ကျုပ်ကကျွန်တော်ရဲ့လုပ်ငန်းအကြောင်းကိုပြောပြပြီးဟေဘလုံဟိုတယ်မှာမောင်တန်းနေတဲ့ချင်းရတဲ့အကြောင်းကိုလည်းပြောပြပါတယ်အဲ့ဒီတော့ဥထုံးဆောင်ကအစူးစက်ပါဝင်စိတ်ကူးရလို့ရှိရင်ဟိုတယ်ကိုသူလာကောင်းလာပါမယ်လို့ပြောသွားပါတယ်ဗျအဲ့နောက်မှာကျုပ်ကဟိုတယ်ကိုပြန်ပြီးမောင်တန်းနေကိုစောင့်နေပါတယ်ဒီကောင်ချိန်လောက်မှာမောင်တန်းနေရောက်လာပါတယ်မောင်တန်းနေကသူ့ငယ်ကြီးစားနဲ့တွေ့ရင်လို့နောက်ကျနေတဲ့အကြောင်းကိုမျက်နှာအရှင်ပြားနဲ့ပြောပြပါသေးတယ်ဗျအလုံးကြီးစားအကြောင်းဆက်ပြောကြတော့ကျုပ်ကဥထုံးဆောင်နဲ့တွေ့ခဲ့တဲ့အကြောင်းကိုလည်းသူ့ကိုပြောပြလိုက်ပါတယ်ခင်ဗျားတို့ဘယ်ချင်းဒီစကားပြောနေကြတာလဲဆိုင်တောင်းရင်ပြောနေကြတဲ့ဆိုတော့နိုင်ရုံတစ်ချက်ကိုထိုးပါလေရောဗျာဥတုံးဆောင်လည်းမျောလင်းပဲရောက်လာပါလေဗျာခမရတို့ရဲ့လောကိစ္စအကြောင်းကိုအနည်းပါလေရှင်းပြဆက်မအောင်ကာရီတိုစနောရာဇဝဲအုပ်ကြီးစစ်အတွင်းမလို့အယောင်စိုးစေးများဟာရှားရတော့မန္တလေးကောလိပ်အကြောင်းမှရှိတဲ့ဓာတုဘေးရာဆရာကြီးတစ်ယောက်ကစမ်းသက်ရှာဖွေပြီးအဝါယောင်စိုးစေးဖော်ဆောင်တွေကိုတွေ့ထားပါလေဗျာသူကသူ့ရဲ့နှီးကိုလက်ငင်းငွေ3000နဲ့တခါတဲ့အပြည့်ပြတ်ရောင်းကျင်တယ်မောင်တန်းတွေကအဲ့ဒီနှီးကိုစာနဲ့ရေကူးပြီးယူလာခဲ့တယ်အစိုးရဘက်ဆိုင်ရာဒါရုဘေးရဆရာကြီးရဲ့ထောက်ခံချက်တွေကအပြည့်စုံပါလာပါတယ်။သူစာတွေကိုကြည့်ပြီးရဲ့နောက်မှာသဘောကျတဲ့အတွက်3000နဲ့ဝယ်ဖို့သဘောတူခဲ့ကြပါတယ်။ဥတုံးဆန်တဲ့ကျုံတွေကတောင်းစီမောင်တန်းတွေလည်းကိုပေးရခဲ့ကြပါတယ်ဗျာ။တောင်းစီအလိုက်ကြတယ်ဆိုတော့ငွေစကူတွေလား။မှန်ပါတယ်ဗျာ။ကျုပ်ကယာရန်အချက်တရာဥတုံးဆန်ကယာရန်အချက်50တရားရန်အချက်500မောင်တန်းတွေကတရားရန်အချက်တရာစုစုပေါင်းငွေ3000ကိုစိုက်လုံးနဲ့ထည့်ပြီးတော့ဘေးတို့အိမ်ထဲမှာထည့်လိုက်ပါလေဗျာ။ဒါဆိုရင်အဲ့ဒီညကဟိုတယ်ကကိုတန်းတင်အထွက်မှာသူ့အိမ်ထဲမှာအဲ့ဒီငွေတွေပါသွားတာပေါ့လေ။ပါသွားမှာပေါ့ဗျာ။ထိုကဌာနအုပ်နဲ့မောင်တန်းတို့တို့သည်တယောက်မိနာတယောက်ကြည့်လျက်ဒီငွေတွေပျောက်သွားပြီးလူရဲမှုပေါ့ဟုတပြိုင်တည်းပြောလိုက်ကြတယ်သည်။ထို့နောက်တွင်မှမောင်တန်းထုံကပြောပုံကတော့ထူးဆန်းပေဗျာ။ငွေစက်ကူတွေတော့ပျောက်တယ်။စိတ်နှဆွနဲ့အကျွေးတော့ပျောက်မှန်းသွားဘူးဗျာ။ပြီးတော့စိုးစိဖော်စံဒီစားကိုကျွန်တော်တို့မတွေ့ရအောင်တော့ဟုတ်တယ်ဗျာကိုတန်းထွန်းကြီးကျွန်တော်တို့မတွေ့ရဘူးအဲ့ဒါလည်းပျောက်သွားတယ်တရက်ပြောစမ်းမအောင်ဗျာစကားပြောပြီးတဲ့နောက်မှာဘာလို့ကြသေးတယ်လဲအလုံးစားစကားပြောပြီးကြတဲ့အတွက်စာရင်းတောင်နဲ့အခြားစကားတွေပြောရင်လည်း၄နိုင်ထုံးလောက်အထိကိုထိုင်နေကြပါသေးတယ်ဗျာဘာစရိတ်များတောက်ကြပါသလဲမောင်တန်းတွေကစီးရက်တောက်တယ်ကျုပ်ကစိတ်မလှိဥတုံးဆန်ကစိတ်ဓာတ်တောက်ပါတယ်နောက်ဆုံးပြီးသက်ခွဲခွဲပုံလေးရောဗျာ၃ယောက်တူဟိုတယ်ကထွက်ခဲ့ကြပါတယ်သူတို့တို့ဦးကဈေးချောင်ဘက်ကိုသွားကြပါလေဗျာကျုပ်ကတော့တင်မောချိန်နေတဲ့အတွက်ဟိုတယ်ကိုပြန်မသွားတော့ပဲတင်မောစိတ်ကိုဆင်းခဲ့ပါလေဗျာဌာနအုပ်ဒီအတန်ကြာတွေ့တော့ပြီနော်ဥထုံးဆန်ဆိုတဲ့လူကအတော့ကိုပတ်စံရှိပါသလားတထေးဥထုံးဆန်ကိုခေါ်ကြတယ်ဗျာမိဘချင်းတထေးကြီးပါပဲဒါဆိုရင်အဲ့ဒီငွေ3000လောက်အတွက်နဲ့လူတစ်ယောက်ကိုမတက်တော့ပါဘူးနော်မလုပ်ပါဘူးလို့ထင်ပါရဲ့ဗျာသူ့လက်ကိုအပ်ခဲ့တဲ့ငွေစက်ကူနံပါတ်တွေကိုမှတ်ထားသေးသလားမမှတ်ထားမိပါဘူးအခုအချိန်တော်တွင်မှဥထုံးဆောင်ကပျောက်သွားပြန်ပြီသူ့အင်ဂျင်မင်းကတော်ကတော့လူစုံများပြောကားလို့ထင်ပြီးတိုင်ချက်ပေးထားပါတယ်ကျုပ်တို့ကတော့ထွက်ပြေးရထင်တာပဲဘာကြောင့်များလဲဗျတကယ်ဆိုရင်သဘောရဖြစ်တယ်ဆိုရင်အမှုကိုဝန်တောင်မင်းကစစ်စစ်စင်ကအခုဥတုကြီးစိတ်ခံတယ်လို့သတိခံဖို့ကောင်းတယ်လေအခုတော့မြုံနေပြီးမှပျောက်သွားတယ်ဆိုတော့သူ့ဘုံမှာသင်္ကန်မကင်းစရာဖြစ်တာပေါ့ဗျတို့ကမောင်တန်းထုံကကျွန်တော်ညံသွားတာဗျဈေးရန်ကိုသူ့ထဲမှာတွေ့ကြတဲ့ကသူ့ကိုစောင့်ရင်းမေးဖို့ကောင်းပါတယ်အခုတော့မနက်လင်းမှဘူရုံးမှမေးဖို့ကြံမိတာကြွားကြသွားတာပဲဗျာ၎င်းတော့ပလိတ်ရာရှိများသည်ဥတုကြီးအားပြန်ရန်အခွင့်ပေးလိုက်သည်
Udo ji malay hot debat tu pihon dua liya. Mau tanya orang kamu, muzon ni pada bi, tanah orang ni time ni liya si jahli rodi. Akan se, udah jahis ni mati entau nai. Parama kemo miransi aji ni mupa ke di, mimi miji tu media awsi le di. Mimi di, tanshin taya doyok nasi tu dia opil liya. Mie game mati entau di, tami chodlaw, atat tangguh lanu dosa nasi di pihui. Tami gulego ini jau nai pinya tenzi le di. Tobi, mew o wundang lau kuma, tama panang to jansi le si le di. Tobi we, radu dia opil to ngale, mimi di chado zhe chandu miane pangdium piwe ne. Kata mew bama, ya si ne, lukung da miayi tatumi miya pia chadi, ingle chandu jen dalhe, sasan pangdium jen piw to pin. Rada radu miaga, lakau a seji wundi hu, jidin keye meye piw jengo kanya le di. Mimi ne utum jie ita mangduro ro di, chandu bende ge jen miya pia chadi pin, atta yue a pin, yueru gile miya pia chali ya ga. สักเช้าเนี่ยจะมีอาชีพจ้างงานตัวเลยแต่มีอีสานพี่เนี่ยจะจ้างวันเลี้ยงชีเนี่ยจ้างเลยดีเส้นเส้นมาตัวก็มาเต็มท้องดีมองที่เราอีมีว่ากงจวนเนี่ยพี่สิจีนี่ก็มีมันท้าดีพี่เว้ยลุงเอ็มยาอีจะจ้างวันตอนนั้นไม่ก็ติมีอีสานพี่กูเลยก็ตัวเอ็มจะใช้สมัจจาตัวเชิดตัวเจ้าหนึ่งเลยดีจริงๆสิ่งพากินอุทุมพิธามก็กูมองตั้งเดิมมาแต่เนี่ยเรื่องการลงจังกูมาเต็มท้องก็ตีชียาเลยยังก็เอเยี่ยบจะด่วนตรงใจยามีหัวสกับผมยาเราจะมีอะ
ကိုမစီမံတင်သေးကြောင်းနဲ့မတ်တင်ကြီးနဲ့ရွာသူကြီးများကပြောဆိုကြတော့လေမတင်းထုံကနားမဝင်ကြီးဈေးချောင်တွင်ဥတာရုမြကြီးပင်စင်ငိမ့်စားငွေတဲ့ဈေးတယောက်ရှိတယ်ဟာထိုလူကြီးသည်မယားတည်ဆုံးပြီးတဲ့နောက်တမီးတယောက်နဲ့ငိမ့်ချန်ဆောင်ထိုင်ခဲ့ပြီးရဲရွာသားတို့ဤချစ်ခင်ယုံကြည်ခြင်းကိုခံရသဖြင့်အရေးချောင်ရှိသည့်အခါတွင်ဥတာရုထံလာရောက်ကြသူတို့ပေါ်များပေသည်မတ်တင်ကြီးကလည်းဖခင်နဲ့မောင်တို့ဤဇာပနာကိစ္စအတော်တွင်၌မောင်သူတော်နှင့်မိမိတို့စိတ်ဆက်ကြောင်းလန်းပေးခြင်းကိစ္စကိုမဆောင်ရဲစေဖို့တားဆီးပေးရန်အတွက်ဥတာရုထံလာရောက်တောင်းပန်နေသည်ဥတာရုသည်စကားခန့်နှင့်ပြောသောဝါသနာရှိတော်လည်းထိုရွာသူရွာသားတို့ဤငယ်ကျိုးငယ်နာအဖြစ်ပြန်များကိုအတိဆုံးသူတစ်ယောက်ဖြစ်လေသည်စကားများသောသူတို့သည်ကြားကားသမျှသောအဖြစ်ပြန်အကြောင်းအရာတို့ကိုစကားပြောကားထုတ်ပြခြင်းအပြင်ဥကောင်းတိုင်းမကြင်ပဲမိရောသွားလေရှိသည့်ဖြစ်ကြဥတာရုမမူကလွန်ခဲ့သောနှစ်ပေါင်း40ကအဖြစ်ပြက်ဖြစ်စေကမူတချိန်ကြာဝူယုံများနေမမေ့တတ်ချေဥထွန်းပြင်းနေမောင်တန်းတို့ဤဇမ္မာမတိုင်မီတရတွင်မောင်တော်နှင့်မိမိတို့ဤစိစက်ကြောင်းရံချင်းဆူထားလျာထိုနေ့မနက်အစောတွင်ဥတာရုသည်မတ်တင်ကြီးနှင့်တွေ့ပြီးနောက်မိမိဤခွေးကြားပုံနှင့်မသိန်းတော်တို့ဤနေသို့ရောက်ရှိသွားလေသည်တင်းတော်ရနေရာတွင်ထိုင်ပြီးနောက်ဥတာရုကမသိန်းတော်တို့ကအကြံပိုင်းပါပြီလေဗျာအရေးပေါ်ကိုင်တုံးတိုက်ဆိုတဲ့စကားပုံလိုဖြစ်နေပါပြီကိုဥဒရူရဲ့တမီးကညာအခမလင်းသားဆိုတဲ့စကားရှိရဖို့ရှင်အတော်ကြာရင်ဟိုကားဖြတ်ဒီကားဖြတ်နဲ့တငယ်လေးနားရောက်သွားမှစိုးရတယ်လေဒါလည်းဟုတ်ပေတာပဲလေပစ္စည်းကဘလောက်တင်တယ်လဲမောင်တန်းနေရဲ့အမွေရောသူတို့ရမယ်ဆိုတဲ့တိုက်သုံးလုံးနဲ့ငွေသုံးတင်ပါပါလေရှင်တိုက်သုံးလုံးဘသူရဲ့တိုက်တုံးမောင်တန်းနေရဲ့အဖိုးတိုက်လေမောင်တန်းနေရဲ့ပစ္စည်းဆိုရင်မောင်တို့တို့ရဟုတ်လားကွယ်သူတို့မောင်တော်မှာပဲရှိရဖို့ရှင်မဟုတ်သေးဘူးလေကွယ်ဒီပြည့်အမွေဆိုင်ရှိလေရှိသေးတယ်သူတို့မောင်မအပြင်ဘသူများရှိနိုင်အောင်မလဲဥသာရူရေမောင်တန်းတင်မှာတာမယာရှိမယ်ဆိုရင်အကျံစီဥသာရူရေရှိရင်ကြားရော်ပေါ့ကြားတဲ့သူကကြားထားတယ်ကွယ်ဒိုကမသိန်းထုံသည်ထီပေါင်းစင်၌မိမိလက်မှတ်နံပါတ်ကိုတွေ့ရှိရပြီးမှအလကားပေါင်းစင်ဖြစ်သည်ဟုပြောပြခြင်းကိုကြားတော်သူပြောကဲ့သို့ထဲ့နေကြဖြစ်သွားပြီးတောက်ဖွန်လေသောစေဘော်လေးပင်လက်မှတ်လို့ရကြားသွားလေသည်ဥသာရူရေကျမကိုလာရင်ဖျန်းပါနဲ့ရှင်ဘသူကကြားထားလို့လဲဒီလိုလေးမသိန်းထုံရေကျိုးတို့မှာတော့ကို့ရွာသူရွာသားတွေကချမ်းသာတယ်ဆိုတော့ကိုကြားကျင်တာပေါ့လေမကြားကျင်ပဲလည်းရှိပါမလားကွယ်နို့ပေမဲ့မဟုတ်ရသေးပဲနဲ့အထင်ကြီးနေပြီဆိုမှဖြစ်တော်တော်ကြာတဲ့ခါမှတောင်ထိပ်ပေါ်ကလိမ့်ကြသလိုဖြစ်နေမှာဆိုလို့ပါဟုတ်ပါပြီဥတာရူရဲ့ဘသူကပါကြားထားလို့လေမနေ့ကစပန်းရထက်ကစီးကတော်ကြီးဒေါ်ချမ်းယူတယောက်ရန်ကုန်မြို့ကိုဖျားဦးတော်တို့အဖြစ်မှာကြုံသွားပြီးတွေ့တယ်ဗျအော်ဘီလင်းစီးကတော်ဒေါ်ချမ်းယူလားပြောစမ်းပါဦးရှင်သူကပါပြောရလေဒီမိမကစကားလဲနေတယ်မဟုတ်တော့လည်းပြောတတ်ပါဘူး။ဘာများတွေ့ခဲ့ရတယ်လဲ။ဟိုတုန်းကမောင်တန်းနဲ့တယောက်ပြောက်သွားတော့ကစက်ပန်းရထဲမှာနေတဲ့ကူလီကောင်းဘိုးကူဆိုတဲ့တငယ်နဲ့ဆက်ဆက်ထားတဲ့မညွန့်ကြီးဆိုတဲ့မိန်းကလေးလည်းပြောက်သွားတယ်ကွယ်။သူတို့ရဲ့ထဲကတော့ညွန့်ကြီးဟာမောင်တန်းနဲ့နောက်ကိုပါသွားရလို့ထင်နေကြပြီ။ဘိုးကူကမောင်တန်းနဲ့ကိုမချိနိုင်မချမ်းနိုင်နဲ့အန်ဂျဲဂျဲကိုဖြစ်နေကြရတယ်ကွယ်။မကြမ်းမြူရန်ကိုရောက်လို့ရွှေတကုံဖျားသွားဖို့တော့ညွန့်ကြီးကအသားနောက်ဝတ်လို့စားလို့နောက်လိုက်မိမတယောက်နဲ့ကလေးတယောက်ကိုချီလို့တွေ့ရတယ်ကွယ်။ညွန့်ကြီးကပါပြောသလဲရှင်ညွန့်ကြီးကမောင်တန်းနဲ့သူနဲ့ယူထားပြီးရတဲ့ကလေးတယောက်ရပြီးကလေးတောင်တုံးနေတာရှိပြီးဆိုပြီးခြိထားတဲ့ကလေးကသူကလေးပါဆိုပြီးပြသည်ရယ်ကွယ်ဒိုကရင်မသိန်းထုံသည်တုံတုံးမှုရောင်များပို၍ဖြစ်ပေါ်လာသည်
ထို့နောက်မှာလက်စုံတစ်ခုကိုသတိရပြန်၍လက်ထပ်မရဆိုရင်မင်းတော်ခရင်ကြီးကိုလက်ထပ်ပြီးယူမယ်လို့ခရင်ကြီးကပြောတာဘယ်နဲ့စကားလဲရှင်။သူတို့ခရစ်ယာန်ဘာသာဆိုတာမိမတယောက်အပြင်နောက်တယောက်လက်ထပ်ယူမယ်ဆိုရင်ထောင်ချရဆိုမဟုတ်လားရှင်။၎င်းပြောတာပါရှင်မဟုတ်နိုင်ပါဘူးတော့။နေပေါင်းကွယ်မဆုံးသေးပါဘူးကြုတ်ပြောပါဦးမယ်။ဒါနဲ့ပဲညွင့်ကမကြမ်းပြူကိုအိမ်ခေါ်သွားလို့မကြမ်းပြူကအလေပါသွားရတယ်ကွယ်။သူတို့အိမ်ကဘယ်နားမှာလဲ။ Boundary line မှာအသားအနာစံရရတွေဖိုင်နေပိုအိမ်ကြီးတယ်။သူတို့ရောက်တော့မောင်တန်းတွေပြန်လာလို့မကြမ်းပြူနဲ့တောင်တွေ့ကြရသေးတယ်။မောင်တန်းတင်ကသူနဲ့တွေ့ခဲ့ကြောင်းကိုဘသူမှမပြောဝမ်းလို့မှားထားလိုက်တော့ကြုတ်တယောက်တည်းကသာအဲ့ဒီကြောင်းပြောမှုပါသေးတယ်။ဦးရှင်မရတယောက်ရှိရနဲ့တခြားတယောက်ယူမယ်ဆိုတော့မဖြစ်နိုင်သေးပါဘူး။နားထောင်မောင်ခွေဆုံးအောင်လာပါလိမ့်မယ်။နောက်တစ်ခါမှကျမ်းမြေရန်ကုန်ကိုရောက်တော့ညွင့်ရီတို့အိမ်ကိုသွားလေပြန်တယ်။အဲ့ဒီခါမှာတော့ညွင့်ရီကမရှိတော့ဘူး။တုတ်ခွေယောဂနဲ့လွန်ခဲ့တဲ့၃လခန်းကစုံသားရှာပြီးတယ်။ခလေးရောရှင်။အေးခလေးကကြံ့ရတယ်။မောင်တန်းတင်ကတော့မတွေ့ခဲ့ရဘူးပေါ့လေ။ထိန်းတဲ့မိမကတော့ဟိုတစ်ခါတော့ကမိမပဲလေ။အဲ့တော့ကြောင်မောင်တန်းနဲ့ဆိုင်တဲ့ပစ္စည်းမှန်သမျှကိုသူ့သားကလေးကအလိုအမွေခံရလိမ့်မယ်မသိန်းထုံကြီးမသိန်းထုံသည်စေဘောလေးကိုဖွိုင်းနဲ့အတန်ကြာအောင်စဉ်းစားနေပြီနော်ဒေါ်ချမ်းမြူကိုတော့ယုံပါတယ်ရှင်ထားပါတော့လေညွန့်ဤစကားကိုတော့ကျမမယုံနိုင်ဘူးဥသားလူကြီးညွန့်ဤနဲ့မောင်တန်းနဲ့လက်ထပ်ယူရဆိုတာညွန့်ဤစကားပဲရှိတာဟုတ်ရှင်သူတို့ခရစ်ယာန်ဆိုတာလက်ထပ်မရမှသာငွေဆိုင်ထားရတယ်မတော်လို့ညွန့်ဤကအပြုံများပြုံးဖြစ်နေရင်ဘယ်နဲ့လုပ်မလဲသူတို့မွေးရဆိုတဲ့သားကလေးဟောင်းအခုရှိနေခြင်းမှရှိနေမှာသူဆုံးသွားပြီဆိုဘယ်နဲ့လောက်ကြမလဲဒါတော့ကွယ်ရှိခဲ့လို့ရှင်အတော်ကြာပေါ်လာမှာပေါ့လေချက်ချင်းပါကြောင့်ပေါ်လာနိုင်မှာလေကျုပ်ကအဲ့ဒီအကြောင်းတွေကိုမြို့ဝင်ကြီးစီမှာပြောပြလို့မကြမ်းပြူကိုလွတ်လိုက်ပြီးပါပြီကွယ်ဒါဆိုရင်ဒီအကြောင်းတွေကိုမောင်တော်တို့မောင်မသိပြီးသားပြီလားမတ်တင်ကြီးကိုကျုပ်ခုနကပဲပြောခဲ့ပါတယ်ကွယ်ဒီရင်ကရောရှင်ဘာဖြစ်လို့ရှင်တို့ကမြုံနေကြတာလဲဒါတော့ကိုနေမဆိုင်တဲ့ကိစ္စကိုကျုပ်တို့ကအကြောင်းမဲ့ပြောရတဲ့ဝါသနာမရှိဘူးမသိထုံကြီးသို့တော်လေဒီလိုပါလေမောင်သူတို့ဟာသူ့ကိုမောင်တန်းနေရဲ့အမွေတွေကိုမရတော့လေစားနေတော့အချိန်နေရှိပါသေးတယ်။တိတ်ကြီးလေစိတ်ပြတ်မနေပါနဲ့လေ။ gain ကျုပ်ပြန်လိုက်အောင်ပဲကွ။ဥတာရူသည်မိမိဤခွေကြားဖို့နဲ့မသိန်းထုံကြီးအိမ်မှထွက်လာခဲ့ပြီးနောက်ကိစ္စတစ်ခုရှိသည်နဲ့မြို့ဘက်သို့ရှောက်လာခဲ့သည်။လန်ကီနိုင်မောင်တန်းထုံနဲ့တွေ့ဥတာရူသည်ပြောခွင့်ပြောခွင့်ရှိသောစကားမျိုးဟူ၍အောက်မေ့သည်နှင့်မောင်တန်းထုံအားမောင်တန်းနေနဲ့မညွှန်ရင်တို့၏အဖြစ်အပျက်များကိုပြောပြလေသည်။တို့ကမောင်တန်းထုံသည်မောင်သူတို့နေမိမိတို့ရဲ့အကြောင်းကိုပါကြားပြီးနော်မေးစုကိုလက်ဖြင့်ဆွဲကစဉ်းစားလင်းနေဒီလိုဆိုရင်တော့ဒီကိစ္စဟာကျွန်တော်စုံစမ်းနေတဲ့ကိစ္စနဲ့လူသက်မှုနဲ့ပတ်သက်နေုံလည်းမဆိုးနိုင်ဘူးဗျာဟုတ်ကဲ့ဗျာစဉ်းစားစရာပဲပြီးတော့တစ်ခုကလည်းရှိသေးတယ်ဦးသားလူကြီးမောင်တန်းနေကခင်ကြီးကိုယူပါမယ်လို့တိုင်ပင်ပြီးတဲ့အကြောင်းခင်ကြီးကပြောတယ်ကောင်းပြီဒီတော့ကမောင်တန်းနေမော်လီသူ့မှာမိမတယောက်ရထက်ယူပြီးလို့တည်ဆုံးသွားတဲ့အကြောင်းတားတယောက်ကျင်းခဲ့တဲ့အကြောင်းကိုခင်ကြီးကိုပြောပြပြီလားအဲ့လိုတော့စဉ်းစားစရာရှိပါလေကွယ်အကယ်၍သူကပြောခဲ့ဘူးလို့ရှိရင်တတိကံကြယ်ယူတဲ့အချိန်မှာခခင်ကြီးကဘာကြောင့်ထဲမပြောပဲမြုံထားရတာလဲကျုပ်ကတော့ကိုယ်ခခင်ကြီးကိုတည့်ပြီးမကြုံလာပါဘူးကို့ဖို့ကိုရွက်ချင်တဲ့မိမမျိုးနဲ့တူပါတယ်ကွယ်မှန်တယ်ပြောဥသာလူကြီးဒါကြောင့်လဲကိုဘောက်ကိုကျွန်တော်တို့မဖမ်းကြတာပဲသူ့စကားအတိုင်းကိုဘောက်ကိုဖမ်းဖို့ကကောင်းလာပါပြီပြီးတော့တစ်ချက်ကလည်းသူ့အိမ်ကပျောက်သွားတဲ့သတိဥထုံးဆန်ဆိုတာကလည်းဒီမှုနဲ့ပတ်သက်လာမဆိုးနိုင်ဘူးဗျခခင်ကြီးကတော့ဥထုံးဆန်ဟာတရားလို့ချက်နဲ့ပျောက်သွားရလို့ထင်နေတယ်ကျွန်တော်ကတော့အဲ့လိုမထင်တော့ဘူးဗျဒါဆိုရင်မောင်တန်းတို့ကဘလို့များထင်တယ်ကွယ်တင်းလူစားကလေးများပေါ်ပြီလားတောင်ရောင်မြောင်ရောင်ဝဲရှိပါသေးတယ်ဗျာဘယ်အဆောက်ကိုလိုက်ရမလဲလို့ပြောတတ်သေးပါဘူးဒါထက်စည်းကြီးရဲ့ခွေကဘာကောင်မြောင်တွေ့ရုံနဲ့ဗျာဟိုမှာကြည့်စမ်းပါဦးဒုက္ခနာနိုင်၎င်းတို့နှစ်ဦးသားသည်မောင်တန်းတင်အလောင်းကိုတွေ့သောနေရာနှင့်ဂိုက်တရာကန်ကွာလန်တော်မိကန်းပေါတွင်ရှောက်သွားလျက်ရှိကြလျာဥတာရူဤခွေကြားဖို့သည်ကန်းထဲရှိချုံချုံတွင်သို့ဦးကောင်းရှိုးကကျဲလောင်စွာဟောင်လျက်ရှိသည်ကိုတွေ့မြင်ကြလေသည်၎င်းတို့နှစ်ဦးသားချုံလေးသို့ကဲ့ရဲ့ကြည့်သည့်အခါတွင်ချုံနေမှာတက်လက်ဖြစ်နေသောအရာတစ်ခုကိုတွေ့ရှိကြသည်နှင့်မောင်တန်းတို့ကကောက်သည့်ခါတွင်၆လုံးပြူအားတွေ့ရှိရသည်၆လုံးပြူမှာတန်းရောင်တင်ထားသည့်အလန့်ကိုင်အငဲစားတနတ်မဲလေးမျိုးဖြစ်၍မောင်တန်းတို့သည်တနတ်အားအသေးချာလှန်လို့ကြည့်ရှုပြီးနောက်ခုံးကုမ္ပဏီကဝတ်ထားတာမကြသေးဘူးဗျအသစ်ကလေးပဲရှိသေးတယ်အစုံအစက်ဘာတော့ကမှမရှိသေးတဲ့အတွက်ဒီနေမှာပြစ်ခဲ့တာမကြသေးဘူးလို့ထင်ပါတယ်ကိုတန်းတင်ကိုတက်ခဲ့တဲ့တနတ်များဖြစ်မလားမဆိုနိုင်ပါဘူးရန်တော့ပါသလားကွယ်မောင်တန်းတို့သည်အတွင်းသို့ဖွင့်ကြည့်လျက်တတော်မမပါဘူးဗျမဟုတ်မှလွေဟုတ်ဗျကျွန်တော်တော့ကိုတန်းတွေကိုတက်ခဲ့တဲ့နှက်ပဲထင်တာပဲနေရာကတော့ကြာပြီဗျကျွန်တော်ကတော့ဦးလေးရဲ့ခွေးချားဖို့ကိုလေဘာတစ်ခုဝယ်ပြီးစုချရအောင်ပဲကံကောင်းလိုက်လေချင်းဗျဒီတနက်ကမောင်တန်းတွေမှုနဲ့ပတ်သက်တယ်လို့ထင်သလားဗျထင်မိပါတယ်လေတတဲ့နေရာနဲ့လည်းမဝေးဘူးတန်ကြီးကြီးပါလေမတက်သေးဘူးမကြမီရက်တွင်ကဟွက်ထားခဲ့ကြောင်ထင်ရှားတယ်ဗျကိုတန်းတွေရဲ့အလောင်းမှာတွေ့ရတဲ့ကြည်စံကလေ၆လုံးပြူတည်စံပဲဒီတော့ကကျွန်တော်ဖြစ်ရင်ဒီအမှုမှာဒီတနက်ဟာကျွန်တော်ကိုယ်တိုင်တွေ့ရှိရတဲ့ပထမဆုံးတဲ့တုံစားလို့ယူဆမိရဲ့ဗျာ
မှန်ပါတယ်ကွယ်ယူစားမယ်ဆိုရင်ယူစားထိုက်ပါပြီတို့နာနိုင်ဥဒါရုနဲ့မောင်တန်းတို့သည်မြို့ဝင်ကြီးအင်ရှင်သူရောက်လာကြလျာမြို့ဝင်ကြီးကရန်ဒါမထက်၍လာကြပါအောင်တကြပါအောင်ဟုခေါ်သည်နှင့်၎င်းတို့နှုတ်ဥဒါတက်၍သွားကြလေသည်ရန်ဒါရင်ထိုင်ပြီးနောက်မြို့ဝင်ကြီးကဘယ်နဲ့များလဲကွယ်မောင်တန်းတို့၏မောင်တန်းနေအမှုနယ်ပတ်သက်လို့နောက်ဆုံးသတင်းဗာများကြားသိရပြီလေသတင်းထုတ်ရလို့တော့မကြားမိသေးပါဘူးသို့တော်လူတက်မှုမှာတုံးရနှက်ကိုတော့တွေ့ရပါပြီမြို့ဝင်ကြီးအောင်မယ်နေရာကြလေဗျာပြောစမ်းပါအောင်ကွယ်သူကမောင်တန်းတို့သည်တနက်အားတွေ့ရှိခဲ့ပုံကိုပြောပြ၍တနက်ကိုပါထုတ်ရပြလျာမြို့ဝင်ကြီးသည်တနက်ကိုအသေးချာကြည့်ရှုပြီးနောက်အောင်မေမောင်သူတို့လက်မှမြင်ရတဲ့ဟာနဲ့တူးတာကွယ်မောင်သူတို့မတနက်နိုင်စင်ရှိလို့လားဗျမောင်သူတို့ဟာတော့မဟုတ်ပါဘူးကွယ်ဥထုံးပြည့်ကဒါဘာမင်းဘွဲ့အတွက်အလူငွေထောင်ထည့်နေတော့တနက်နိုင်စင်ရလို့ကုန်းကုန်ဒီမှာယူပြီးရုံးမှမှတ်ပုံတင်ပေးတော့ကမောင်သူတို့ရဲ့လက်မှမြင်လိုက်မိလို့ပါကျွန်တော်ကရုံးကတနက်စင်ကိုကြည့်ပြီးတော့နမချင်းစစ်ကြည့်ဖို့စိတ်ကူးနေတာဗျတထက်မောင်တန်းထွန်းကြီးမောင်တန်းတင်ရဲ့အမွေစားမွေခံတားကလေးတယောက်ရံကနေလာဆိုတာကြားပြီးသွားပြီလားတားတယောက်ရှိရလို့တော့ကြားမိပါတယ်ဝင်းမင်းရောင်းနေရဆိုတော့မသိရသေးပါဘူးဒီလိုကွယ်မောင်တန်းတင်အသက်ခံရတဲ့ကြားလို့အဲ့ဒီနေ့မှာပဲစပန်ရန်ထဲမှာနေတဲ့စီကြီးကတော်တော်ချမ်းဖြူကကျုပ်စီကိုလာတယ်ရံကုန်မှာမောင်တန်းတင်ရဲ့တားလေးတယောက်ရှိတဲ့အကြောင်းကိုပြောပြပါတယ်ကွယ်ထိုကောင်ရင်ဥတာသူကဟုတ်ပါတယ်မြို့ဝင်းမင်းကျွန်တော်ကပဲမြို့ဝင်းမင်းစီကိုတော်ပြီးပြောဖို့အတွက်အကြံပေးလိုက်ပါတယ်ဒါဆိုရင်ခင်ဗျားသိပြီပေါ့လေကျုပ်ကတော့တီးရတဲ့နေချင်းပါပဲရန်ကုန်ပလေရုံးကိုရုံးတင်ဖို့အတွက်တင်းနဲ့ရိုက်ကြလိုက်တော့အစင်းသေးတွေ့ရတယ်တကွအဲ့ဒါကြောင့်ရှင်းနေတဲ့ဦးနဲ့အတူခုနကရောက်ခဲ့ကြပါရဲ့ရှင်းနေကလည်းကျုပ်မိတ်ဆွေဖြစ်နေပြီကျုပ်အင်ကိုဝန်လာတဲ့အတွက်ကျုပ်ကိုလည်းလိုက်ပို့ရပါသေးတယ်တားကလေးကလည်းနေသားလို့ရှိပြီချစ်စရာလေးဗျမောင်တန်းရဲ့နေကလည်းတူတဲ့နဲ့လေဒါဖြစ်ရင်အဲ့ဒီကလေးကမောင်တန်းရဲ့သားအစ်စ်ပေါ့လေမှန်လို့ပါလေဦးသားသူရေကျတို့ကခရစ်ယာန်ဆိုတော့လက်ထက်ရမှာမဟုတ်ပုံတင်ရတယ်ကွယ်ရှင်းနေကလက်ထက်လက်မှတ်တွေပါရင်လည်းအပြည့်စုံပါလာတယ်လေမြို့ဝင်ကြီးကိုယ်တိုင်ဥတွင်းပြဲအင်ကိုလိုက်ပို့လိုက်တယ်ဆိုတော့မောင်သူတို့နဲ့မတင်ကြီးတို့ကအမွေခံမဲ့တူကလေးကိုမြင်ရတော့ဘယ်နဲ့များနေကြသလဲဗျတော်ကြပြီလေဗျသူတို့ရဖို့အမွေကိုလာယူမဲ့တူကလေးဖြစ်တော့လေမောင်နှမနှစ်ယောက်စလုံးကအချစ်ခင်အချင်နာနဲ့ပွေလားဖက်လားနန်းလားရှောက်လားရှိကြပါတယ်ဗျပြည်ရည်တွေပါတော့မဟုတ်ဘူးမပါတယ်ဗျပြည်ရည်မဟုတ်ရှာပါဘူးကွယ်တဲပြီးလိုချင်မျက်စီလဲရှိတဲ့မောင်မဟုတ်ဟံမတူကြပါဘူးလေတို့ကမောင်တန်းထွန်းသည်တနက်အားတွေ့ရှိထားသည်ဖြစ်၍မောင်သူတို့ဤတနက်တိတိတလောဟူသောတွေ့စားချက်နှင့်မကဲ့အောင်ရှိနေခဲ့သည်ဖြင့်စိတ်ကူးစဉ်းစားလျက်ရှိလေသည်ထို့နောက်ဥသားတို့ကဒီလိုဆိုရင်တော့ဗျမောင်သူတို့ထက်ပွက်လို့ထားမယ်သူတယောက်မြင်ထားတယ်ဗျမသိန်းထုံလားကွယ်ကြုတ်လဲကြားပါလေမသိန်းထုံကဒီယုံမြင်တို့ဒီချုံထွင်တယ်ဆိုတာမျိုးကွယ်သူတို့မိနဲ့လော်ပေးတယ်အောက်သူဘကိစ္စပြီးအောင်တော့မဆိုင်ခင်မင်းနဲ့တရတုံးစီမံတာရှက်စရာကြီးဖြစ်နေပြီကောကွယ်မသိန်းထုံကတော့ဖြင့်တိတ်ပြီးတော့ဘွားနေမှာပဲလေတော့ဘွားဆိုဘာပြောကောင်းမလဲဗျပုတ်ပုတ်ကိုရိုက်သွားမှာပဲအဲ့ဒီမိမကြီးကအသူသေးလည်းမဟုတ်လို့တော့အလိုမကျရင်မကျသလောက်စူချင်းပူချင်းတာကိုဗျဒါပေမဲ့မောင်တန်းနေရဲ့ဆန္ဒကတော့ကတားမရှိရတိုက်နေတာလေးအားလုံးကိုမောင်သူတို့မောင်မကိုပေးခဲ့ခြင်းနဲ့ဆိုပါကလားကွယ်ဟုတ်တယ်ဗျလက်ရောက်နာမည်ပြောင်းရင်ပေးရသေးဘူးဆိုတော့ပေးရမရောက်ပေးဘူးပေါ့လေဒီတိုင်းဆိုရင်တော့အမေရိကန်သားလေးကအားလုံးကိုတင်ရုံပဲရှိမှာပေါ့လေဟုတ်တယ်ဗျမြို့ဝင်ကြီးမောင်တန်းနေရာရန်ကုန်မြို့မှာအတော့ကိုကြီးပွားနေတယ်ဆိုပါလားမှန်တယ်ဦးသားသူမကူလမ်းမှာစပားအယောင်းဝယ်ပကမြန်မာထဲမှာဆိုရင်သူတယောက်ပဲအကြီးဆုံးဖြစ်နေပြီဆိုပါလားကွယ်ကျုံမေးဆွေရှင်းနေပြောပုံကတော့ငွေ50,000သိန်းလောက်ချမ်းသာနေပြီလို့ဆိုတာပဲကွယ်၎င်းတော့ဦးသားသူနဲ့မောင်တန်းတို့လိုသည်မြို့ဝင်ကြီးအားနှုတ်ဆက်၍အေဝမဆင်လာပြီးနောက်ခွဲခွာခဲ့ကြတော့သည်မောင်တန်းတို့သည်မိမိတိုက်ခိုသည့်ဟေပလုံဟိုတယ်တို့အရောက်တွင်ယမန်နေကလေးကလော်ရီတလုံးနှင့်ထွက်ခွာသွားခဲ့သည့်အသက်အာမခံကိုယ်စားလှယ်မောင်ဘရွှေကြီးအကြောင်းကိုဟေပလုံအားစုံစမ်းမေးမြန်းလျက်မောင်ဘရွှေမှာတော်သည့်မနက်မှစ၍တစ်ခေါက်မှပြန်မလာတော့ဘဲနှင့်တခါတည်းပျောက်သွားကြောင်းနှင့်သိရှိရလေသည်မောင်တန်းတို့ကမူမိမိအားမနက်စာစားဖို့ဖိတ်ကြားထားပြီးမှမပေါ်လာခြင်းဖြစ်သောကြောင့်ဘယ်နဲ့လူပါလဲဟုအောက်မေ့မိလေသည်အခန်းကိုဦးထွန်းပြည့်နဲ့မောင်တန်းနေတို့တားဖနှုတ်ဦးဇာမနာကိစ္စနေနိုင်ဈေးချောင်တရားလုံးသာမကကတာမြို့မှပြည်သက်များလည်းအမြောက်အများလာရောက်ကြသည့်ဖြစ်၍ဈေးချောင်ရွာလေး၌တည်ရှိသောခရစ်ယာန်သင်္ချိုင်းမှာတိုးရိပ်မပေါက်နိုင်အောင်စီကားလာပေသည်မောင်သူတို့မောင်နှမသည်မောင်တန်းနေ၏လင်းသာအရွယ်သားကလေးကိုလက်ဆွဲ၍မသာပို့ကြလျာထိုလူငယ်ကိုမြင်လို့သည့်အတွက်သင်္ချိုင်းသို့မသာပို့ရန်လာရောက်သူများလည်းအမြောက်များပင်ရှိကြသည့်ဖြစ်ရကတိုးဝေးကြည့်သူများ၏နှောက်ယှက်မှုကြောင့်ပလိတ်များကပင်နမတ်တော်များနှင့်စောင့်ကြံလိုက်ပါလာကြရလေသည်တငယ်လေးအားတွေ့ရှိရသူအပေါင်းတို့သည်၎င်း၏ချစ်ခင်ဘွယ်ကောင်းသည့်ယုတ်ခနာကိုမြင်ရသောအခါ၌အဖေနှင့်တူလေခြင်းဟုပြောဆိုကြလေသည်
တငယ်ကိုမြန်သူအပေါင်းတို့ဤစိတ်၌၎င်း၏ဖခင်တည်ဆုံးဝခြင်းကိုလည်းတည်မြဲပဲမရှိကြသည်ဖြစ်၍၎င်း၏အဖေအားမြေသူတပ်ပါလင်ဟုသောမေကုန်သည်ဖြစ်ပေါ်လာရသည်ကြီးဖြစ်လေကုန်သည်ယခင်ကလူမရှိသောတင်ကြိုင်ဝင်းကြီးသည်မသားချသောနေ၌ရုတ်တရက်စီကားနေ၍ငိုကြွေးသောအတံများစကားပြောသောအတံများထို့နောက်ဓမ္မချင်းများတည်ဆုံးသောအတံများဖြင့်စုညံစွာရှိကြပြီးနောက်အလောင်းများကိုမြေသူမြုပ်၍အသီးသီးပြန်သောအခါ၌တင်ကြိုင်တို့၏ထုံစံအတိုင်းတိတ်ဆိတ်စွာရှိနေရစ်ခဲ့တော်သည်ထာဝရဦးနှင့်မောင်တန်းတို့သည်မန္တလာပုသူများအနှံ့တွင်အပါဝင်ဖြစ်တော်လေ၎င်းတို့နှစ်ဦးသားသည်အသက်မရှိသောလူသည်များထက်မောင်တန်းနှင့်ကိုတက်ခဲ့သောလူချင်းအတွက်စိတ်အာရုံပုံမူဝင်စားလျက်ကတတ်တော်သူသည်အတုပရှိပရိသတ်များတို့တွင်ပါလိမ့်မည်လောသူသည်မဟုတ်အဝေးတရက်သို့ရောက်၍နေခြင်းမည်လောဟု၍စဉ်းစားစိတ်ကူးကတွေးလျက်ရှိကြတော်သည်အတုပကိစ္စများပြီးစီးပြီးနောက်မောင်တန်းတို့သည်ထာဝရဦးနှင့်တူလိုက်ပါသွား၍လူသက်မှုအကြောင်းကိုတိုင်ပင်ဆွေးနွေးကြလေသည်၎င်းတို့သည်မောင်တန်းတင်၏လှို့ဝတ်တော်လက်ထက်ခြင်းနှင့်လူသက်မှုတို့ဆက်တွေ့ခြင်းရှိမည်မရှိမည်အကြောင်းကို၎င်းတနတ်တွေ့ရှိရခြင်းအကြောင်းကို၎င်းတံပင်ပြောဆိုနေကြလေသည်ထာဝရဦးကပြောဆိုသည်မှာမောင်တန်းတင်အသက်ခံရတဲ့နေရာနဲ့ကျွန်တော်မျိုးကိုတွေ့ခဲ့ရတဲ့နေရာကအတော့ကုန်နီးကပ်တယ်ဆိုတော့ဒီတဲ့နှစ်ကိုခမရကတံပင်ဝတ်ခဲ့ရလို့ယူဆတယ်ပေါ့လေမှန်ပါတယ်ဗျတံပင်ဝတ်ခဲ့ရလို့ထင်တာပဲကြားညာရခဲ့ရတော့မဟုတ်နိုင်ပါဘူးဒီလိုဆိုရင်အဲ့ဒီနံပါတ်နဲ့ license နဲ့လိုက်ပြီးဆက်လိုက်လို့ရှိရင်တနင်္ဂနွေပြနိုင်တဲ့ခါမှာခက်နေမယ်ဆိုတာတက်တဲ့လူကမသိနိုင်မိဘူးလားဗျ။ချက်လုံးမျိုးဆိုတာဓာတ်လို့မဟုတ်ဘူးလေ။ license မရှိဘဲကင်လို့မရဘူး။လွန်ပြတ်တယ်ဆိုရင်မဲတနင်္ဂနွေပြနိုင်ရင်ခက်သေးရဲ့လေ။ကျွန်တော်လည်းအဲ့လိုစဉ်းစားမိပါတယ်ဗျ။ဒါပေမဲ့ဥထုံးပြည်တနက်နဲ့တူရလို့မြို့ဝင်ကြီးကပြောတော့လေ။ဥထုံးပြည်ရဲ့ပစ္စည်းကိုမောင်းတော့ကင်ပြီးဟောထားခဲ့ခြင်းဟုတ်နိုင်ပါမလားလို့စဉ်းစားနေမိပါတယ်။သို့တော့ဒီကနေ့ကတနင်္ဂနွေနေ့ဆိုတော့ရုံးပိတ်ထားသေးရဲ့ဗျ။မနက်ဖြန်ရုံသွားပြီးလိုင်စင်စင်းကိုကြည့်ပြီးနံပါတ်ကိုစစ်ကြည့်ရမှာပဲလေ။ဒုနာနိုင်ပြိတာတူဦးသည်အခန်းသို့ဝင်လာ၍လူတူဦးသည်ဌာနအုပ်နှင့်တွေ့လို့ကြောင်းကိုပြောဆိုသည်နှင့်ဌာနအုပ်ကဝင်ခဲ့ရန်အခွင့်ပြုလိုက်သည်။ဒိုကအသက်30ကျော်အရွယ်ကရှိတန်းစော်ဝတ်စင်တော်သူတစ်ယောက်သည်အခန်းသို့ဝင်လာလေသည်။၎င်းလူသည်နေရာတွင်ဝန်ထမ်းပြီးနောက်ကျွန်တော်နာမည်ကမောင်တိုင်းတန်ပါလေဗျ။မန္တလေးကောလိပ်ကျောင်းကဓာတုဘေယဆရာလေးပါပဲ။ကိုတန်းတင်လူသက်မှုအကြောင်းကိုသတင်းစာထဲမှာဖတ်ရတဲ့အတွက်ကျွန်တော်ပတ်သက်မှုရှိရတဲ့လက်ခဲချင်းဖြစ်ပါလေဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟောတော့ကတော့ဒီမှုကိုလိုက်နေတဲ့အထူးဆောင်တော်တယောက်ဖြစ်တဲ့ကိုတန်းထုံးပါပဲပြောစရာရှိရဲဆိုရင်သူ့ရှိမှပြောလို့ရပါတယ်ကျွန်တော်ပြောချင်တာကဒီလိုပါဗျာကျွန်တော်ကအယောင်စိုးစေးစက်ဖော်လေးတစ်ခုကိုစမ်းစမ်းတွေ့ရှိထားပါလေဗျာအဲ့ဒီနေတိုင်းဖော်ဆက်ပြီးစိုင်ရီမှာဖွင့်ရောင်းမယ်ဆိုရင်အရင်နေ့အမြောက်များလိုပါလိမ့်မယ်ကျွန်တော်ကအဲ့ဒါကြောင့်ကိုယ်တိုင်ပေါ်စားပြီးရောင်းချမိတော့ပဲနဲ့တခါတည်းအဲ့ဒီနီးကိုအပီးပိုင်ရောင်းစားဖို့အကြံရှိပါတယ်။အဲ့ဒီမှာမိတ်ဆွေတို့ကကိုတိုင်နဲ့ဆက်ဆက်ပေးနေတော့ကိုတိုင်နဲ့တွေ့ခဲ့ကြပါတယ်။ကျွန်တော်ရဲ့ပေါ်စားနီးကိုငွေ3000နဲ့အပီးပြက်ရောင်းစားဖို့ပြောပြပါတယ်ဗျာ။အဲ့တော့ကကိုတန်းတင်ကဒီနီးကိုစားနဲ့ရေးပြီးတော့နားလေတဲ့ဆရာကြီးတယောက်ကိုပြကြည့်လို့ဟုတ်တယ်ဆိုရင်3လောက်ဆက်ပြီးဝယ်ချင်တယ်လို့ပြောပါတယ်ဗျာ။ကျွန်တော်ကလည်းသူ့ကြောင့်ကိုသဘောတူပြီးကျွန်တော်ရဲ့နီးကိုစားပေါ်မှာရေးပေးလိုက်ပါတယ်။ရန်ကုန်ကောလိပ်ကျောင်းကဒါရုပေဒါပရော်ဖက်ဆာဆရာကြီးကိုပြကြည့်ပါတယ်။ပြတဲ့အခါမှာဟောမန်ကျောင်းဝန်ခံတွေတော့ကိုတန်းတင်ကအစုစက်နှစ်ယောက်လောက်ရှာပြီးတဲ့အခါမှာကျွန်တော်တောင်းဆိုတဲ့အတိုင်း3000နဲ့ဝယ်ပါမယ်ဆိုပြီးပြင်ညာပေးသွားပါတယ်ဗျ။အဲ့လိုပေးသွားပြီးတော့မန်လေးကထွက်လဲသွားရောနောက်ထပ်သူ့စီကဘာအကြောင်းမှမကြားတော့ဘဲနဲ့အသက်ခံရတဲ့အကြောင်းကိုသတင်းစာထဲမှာဖတ်လိုက်ရတယ်ဗျ။ဒီတော့ဗျာကျွန်တော်သိလို့ရတာကကိုတန်းတင်တည်သွားရင်သူ့စီကိုကျွန်တော်အဲ့လိုက်တဲ့ဆေးပေါ်စနီးဆိုတာကဘယ်ရောက်သွားလဲဆိုတော့ကျွန်တော်သိလို့ပါတယ်ဗျ။တနင်္လာကျွန်တော်ကိုလမ်းညွှန်ပေးကြပါဦးဗျာထိုကဌာနဥက္ကခမရရဲ့စင်းနီးစာကိုဖြစ်စေငွေ3000ကိုဖြစ်စေခမရကရောက်လိုပါတယ်ဆိုတော့ကျုပ်တို့ပြင်သူ့လောင်းမှာကြည့်တဲ့ခါမှာခမရပြောတဲ့ဆိုရမျိုးကိုမတွေ့ရပါလားဗျာထိုကကိုတန်းထုံးကဝင်၍နေစမ်းပါဦးဗျာခမရစာကိုတူဦးကောက်တွေ့သွားမယ်ဆိုရင်အသုံးချနိုင်ပါမလားချနိုင်ပြီလားဗျာအဲ့ဒီစာကိုကြည့်ပြီးဖော်ရောင်းမယ်ဆိုရင်တတိယကိုဖြစ်လောက်ပါတယ်ဗျာဒါဆိုရင်ခင်ဗျားကဘာကြောင့်ဖုံမရောက်တာလဲကျွန်တော်ကိုယ်တိုင်ဖော်ပြီးရောင်းမယ်ဆိုရင်ငွေရင်းက3000တောင်လုံးမယ်ဗျာကျွန်တော်ကိုယ်တိုင်လည်းမိမတောင်းဖို့အတွက်လက်ငင်းငွေလိုတာကအကြောင်းရှိသေးတယ်ဗျာကျွန်တော်ကအဲ့ဒါကြောင့်ရောင်းမှုအတွက်စီမံရတာပါဗျာဒီလိုဆိုရင်အဲ့ဒီစာကိုတရားရုံးကခိုးယူဖို့လူယူဖို့ကြံစီလောက်မယ်ပေါ့လေဟုတ်ကဲ့သိတယ်ဆိုရင်ကြံစီလောက်ပါတယ်စာရကဘယ်လိုစာရမျိုးလဲဗျာတာမန်ရုံသုံးစကူခတ်ဖို့ပါပဲဗျာဘဲလီပေပါလို့ခေါ်တဲ့စကူမျိုးပါပဲဒိုကထနောအုံးနဲ့မောင်တန်းတို့တို့သည်ဤလူသည်ကလူသက်မှုအကြောင်းနှင့်ပတ်သက်၍တည်င်းနှစုံတရားပေးရန်သူမဟုတ်ကြောင်း၎င်းကားသာလျင်သိတို့သောအချက်ရှိ၍လာရောက်ချင်းဖြစ်ကြောင်းကိုရိပ်မိကြလေသည်ဒိုဖြစ်၍မောင်တန်းတို့ကအဆိုပါစေးပေါ်စနီးစားသည်မောင်တန်း၏လောင်းနိုင်မတွေ့ရှိရကြောင်း
တို့ပြည့်ရန်ကုန်မြို့တွင်ရှိသည့်၎င်း၏နေ၌စုံစမ်းထောက်လှမ်းရေးတွေ့ရှိခဲ့ပါလေ။အကြောင်းပြန်ကြောင်းပြကြောင်းနှင့်ပြောသည့်အခါတွင်ကိုသိန်းတန်သည်၎င်း၏ပစ္စည်းပုံ၌ပူပန်ဆိုရင်ချင်းမကင်းသောမူကြောင့်ထွက်ခွာသွားလေတော့သည်။၎င်းသွားပြီးနောက်မောင်တန်းထွန်းကဦးတုတ်ကြီးဆိုတဲ့လူကြီးပြောစကားရဆိုရင်အဲ့ဒီညကဟေဘလုန်ဟိုတယ်မှာသူတို့သုံးသွေးစဉ်ခါကကိုတန်းတင်စီမှာအဲ့ဒီစာရပါလို့ဒီကြောင်းကိုသူတို့တိုင်ပင်ချက်လက္ခဏာရှိတယ်ဗျ။သူ့လက်ထဲမှာအဲ့ဒီစာနဲ့အတူဒရုဘေယဆရာကြီးထောက်ခံချက်တွေလည်းပါလာဟန်တူပါတယ်။ဒီလိုဆိုရင်ဟိုတယ်ကအထွတ်မှာကိုတန်းတင်ရဲ့လက်မှာအဲ့ဒီစာရတွေရောငွေ3000ရောအတူကျော်ထည့်ပြီးပါသွားမှာပဲလေ။ဒီတော့ကတက်တဲ့လူဟာစာဝတ်တွေရောငွေစက္ကူ3000ဖို့ရောယူသွားဟန်တူတယ်ဗျ။သို့တော်ကိုတန်းထုံရင်တခုစဉ်းစားဖို့ရှိရပြကိုတန်းနဲ့စီကိုငွေ3000ပါသောကြောင့်တေးကြပေမဲ့စာရော့တွေကိုတော့ဥတုကြီးနဲ့ဥထုံးစံတို့လက်ကိုအချင်းလဲအပ်လိုက်မယ်လေဥတုကြီးကတော့မအကြောင်းတေးကြတယ်ဗျအဲ့ရင်သူပြောမှာပေါ့လေဒါပေမဲ့ဥထုံးစံရှိသေးရဲ့လေသူ့တက်တဲ့ပါသွားခြင်းလဲပါသွားမှာပေါ့ဟုတ်တယ်ဗျဒီလူပြောဆုံးမှုကိုထောက်ရင်မသင်ငါဖို့အများကြီးရှိတယ်တတိဆိုရင်ပဲငွေ3000ပုံနဲ့အဖိုးတန်စာများကိုမယူလို့ဘယ်သူမှတောက်ရမခံနိုင်ပေဘူးလေဒါတော့မှန်တယ်ကိုတန်းထုံရင်သို့တော့အဲ့ဒီဥထုံးဆောင်ရဲ့အကြောင်းကိုရန်ကုန်ပလေးစီကိုအကြောင်းကြားပေးပြီးမလို့ရန်ကုန်ကသတင်းကိုစောင့်ကြည့်ရအောင်ပါပဲ။မောင်တန်းထွန်းသည်စီးကရက်ကိုဖွိုင်းနေစဉ်းစားစိတ်ကူးနေပြီမောင်။ကျွန်တော်ကတော့ဗျာကင်ကင်ကြီးရဥထုံးဆောင်ရဲ့အကြောင်းကိုသူပြောတော့တဲ့ပို့ပြီးတော့တည်သေးတယ်မှတ်တာပဲ။အကုန်ဖွင့်ပြောသေးဘူးထင်တယ်။ဒီမိန်းမကတိတ်ပြီးမယိုးလာပြီဘူးဗျာ။ဟုတ်တယ်ဗျာကျုံလည်းအဲ့လိုပဲသဘောရတယ်။ဒါကြောင့်ကိုပေါ့ဦးပုံမှာသူပြောတော့လို့ကျုပ်ကမယုံကြည်လို့တိတ်ပြီးတော့အရေးကြီးပဲနေကြတာပေါ့လေ။တပြင်းထားတော့ကြီးဒီလိုကြဆိုပြစူးစမ်းပါဦးလေကျွန်တော်တို့ခရင်ကြီးစီကိုသွားပြီးအလုံးစုံတည်ပြီးဖြစ်လျက်ဖိမ့်ဖမ်းပြီးစကားအောက်ယူကြဆိုပြလိုက်ခဲ့ပြကျွန်တော်နှစ်ဆန်းကြည့်ပြစေ၎င်း၏အကြံစီကိုဌာနဥက္ကလည်းသဘောတူသည်နှင့်ခရင်ကြီးစီတို့သွားကြလေကြမင်းကတော့ခရင်ကြီးရလေအရာရှိမျိုးတို့အားဝမ်းမြောက်ဝမ်းသာမှုရနဲ့အဲ့ခံစကားပြောဆိုလေသည်ကျမရဲ့ဧည့်သည်တရေဥထုံးဆောင်ရဲ့အကြောင်းကိုရှင်တို့စုံစမ်းတို့သိရပြီလားရှင်ကိုအိမ်မှာလာပြီးတက်ခုန်တဲ့ဧည့်သည်တယောက်ခုလိုပြောချင်းမလားပြောသွားရတယ်ဆိုတော့ကျမအပေါ်ကိုတော်ဝင်မကင်းဖြစ်နေပါလေရှင်ဒီရက်ဒေသတွေမှာလူပြမင်းဆွဲတဲ့လူဆိုးအသင်းများရှိကြသလားရှင်ရှင်တို့ဘာသင်းများကြားရပါသည်လဲထိုကမောင်တန်းထွန်းကမင်းကတော်ကြီးခင်ဗျဥထုံးဆောင်ရဲ့အကြောင်းကိုထောက်လှမ်းပြီးတဲ့အတွက်အလုံးစုံသိရပါပြီမင်းကတော်ကြီးထိုစကားကိုကြားသောကာရင်ခခင်ကြီးသည်စက်လိမီကိုညှိမိဟုပြုရမှလမ်းဖြတ်၍ဖခင်နဲ့မောကြည့်လေတော်သည်ထိုကမောင်တန်းထွန်းသည်မျက်သားအတီထားလျက်နေဒီလိုပါမင်္ဂတော်ကြီးဥထုံးဆောင်လောက်ခဲ့တဲ့အရာတွေကိုကျွန်တော်တို့မရိပ်မိဘူးလို့မင်္ဂတော်ကထင်နေပါတယ်ကျွန်တော်တို့ကတော့အားလုံးသိကြပါပြီအဲ့ဒီညကဟေဘလုန်ဟိုတယ်မှာကိုတန်းနေတဲ့တွေ့ခဲ့တဲ့လူနှစ်ယောက်နဲ့တယောက်ကဥထုံးဆောင်ပဲဒီမဲ့မင်္ဂတော်မဟုတ်ဘူးလို့မငြိမ်းပါတော့ဗျာကျွန်တော်တို့သိရပြီပါပြီဥထုံးဆောင်ကနိုင်ပြတစ်ချက်လောက်မှာဒီအင်ကထထွားပြီးကိုတန်းနေတဲ့စကားတော့ပြောချပါတယ်ပြီးတော့လေကိုတန်းနေမသိမိမှာနောက်ဆုံးသူနဲ့စကားပြောခဲ့တဲ့သူကဥထုံးဆောင်ပဲဆိုတာကျွန်တော်တို့သိပြီပါပြီမိကတော်ကြီးဒုက္ခခင်ကြီးသည်စောက်ဖောင်တော်စီးကရက်ကိုလွတ်မြေလျက်မဟုတ်နိုင်ပါဘူးရှင်ကျွန်တော်ကိုလာပြီးညောင်းနေပါနဲ့ကျွန်မမယုံနိုင်ပါဘူးရှင်မိကတော်ယုံတာမယုံတာကအရေးမကြီးပါဘူးဗျာကျွန်တော်တို့သိနေပြီဆိုတာကလိုရင်းပါပဲကျွန်တော်တို့ကဘာကိုသိတယ်လဲဆိုတော့ဥတုံးဆန်ပျောက်သွားတဲ့အောင်နဲ့မိကတော်ကြီးကပရိယဟန်ဆောင်ရတယ်ကိုကျွန်တော်တို့ကသိပါတယ်ဗျာကျွန်တော်တို့ကိုမိကတော်ကစကားကုံဖွင့်ပြောပဲလှုပ်ဝက်ထားတယ်ဆိုတော့ကျွန်တော်တို့ကသိပါတယ်ဒီလိုလုံးနေမယ်ဆိုရင်ဒုက္ခတွေ့မဲ့လူကမင်းကတော်ပါဖြစ်သွားလိမ့်မယ်ဗျ။မလုပ်ပါနဲ့မင်းကတော်ကြီး။တိတိမျှကိုဖွင့်ဟောက်တာပြောလိုက်ပါတော့လေ။အဲဒီညကဥထုံးဆိုင်ဟာမင်းကတော်ရဲ့အိမ်ကနေတိတ်တိတ်ကလေးပြေးခဲ့တယ်ဆိုတော့ကျွန်တော်သိပြီးသွားပါပြီ။ဖွင့်ပြောလိုက်ပါတော့ဗျ။ဘမသူခုရောက်နေပါလေ။ဒုက္ခရင်ခခင်ကြီးသည်မျိုးလုံးကလေးပုတ်ခက်ပုတ်ခက်နဲ့မောင်တန်းတို့မျက်နှာအားကြည့်ရှုနေရ။မောင်တန်းတို့သည်မိမိဤပြန်လုံးနေရာကျပါမည်လို့ဟုအောက်မေ့လျက်ရှိရမှာ။မိုးကုတ်မှာရှိနေတယ်ထင်ပါတယ်ရှင်။ဘလူးများသွားလိုက်ပါတယ်လူသူကင်းမဲ့တဲ့အချိန်သင်္ဘောစိတ်ကိုစဉ်းသွားပြီးတမန်ကားကြီးတပိတ်ချင်းကိုလိုက်ပါတယ်တပိတ်ချင်းကျမ်းမှာမိုးကုတ်ကိုမတော်ကားနဲ့သွားပါတယ်ရှင်ဘာကြောင့်အဲ့လိုသွားတာလဲလူတက်မှုကိုသတိမလိုက်ခြင်းတဲ့အတွက်နားအေးရအောင်ဆိုပြီးလူမသိတဲ့နေရာကိုသွားပါတယ်လို့ပြောပါတယ်ရှင်ရန်ကုန်ပြန်မယ်ဆိုပြီးဘာကြောင့်မပြန်ရတာလဲရန်ကုန်ပြန်မယ်ဆိုရင်ရန်ကုန်ကိုလိုက်ပြီးတော့တံပန်ချနေပါလိမ့်မယ်ရှင်အဲ့တော့ကြောင့်လူမသိအောင်သွားရလို့ပြောပါတယ်ရှင်သူကရရှိနေရသည်ပြန်တော့မြည်ဟုထမည်ပြုကြလေရခင်ကြီးကတုံ့ပြန်သောအတန်ဖြင့်ကိုတန်းတင်ကိုဥထုံးဆောင်တက်ခဲ့လို့ရှင်တို့ကထင်ကြသလားရှင်ပြောစမ်းပါဦးရှင်အခုတော့ကျွန်တော်တို့မှဘာမှပြောစရာမရှိသေးပါဘူးမင်းကတော်ကြီး၎င်းနောက်ဌာနဥက္ကဋ္ဌမောင်တန်းထုံးတို့သည်ခင်ကြီးနေမှာထွက်လာခဲ့ကြလေရဌာနဥက္ကဋ္ဌမောင်တန်းထုံး၏ဖိန်လုံးနေရာကျသည့်အကြောင်းကိုထောက်ခံကြည့်ကြည့်ပြောဆိုသွားလေသည